ော့ပရိသတ်များအားလုံးမိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဝင်တဲ့ထွေရ4ပါအစီအစဉ်ကနေပြီးတော့ကျွန်တော်ပြန်ပြီးကြိုဆိုလိုက်ရပါတယ်ကျွန်တော်တို့မတွေ့ရကျွန်တော်ကြာပါပြီเนาะအဲ့တော့ကျွန်တော်ဝင်တဲ့ထွေရ4ပါအစီအစဉ်ကနေပြီးတော့ကျွန်တော်ရဲ့စာဖတ်ခန်းလေးထဲမှာပေါ့เนาะအဲကျွန်တော်မိတ်ဆွေကျွန်တော်ရဲ့ပရိသတ်တွေပြီးကျွန်တော်အာစဉ်းစားမိနေတာလေးတွေကိုကျွန်တော်ပြောပြဖို့အာရှိပါတယ်အဲ့တော့ကျွန်တော်စဉ်းစားမိနေတာပေါ့เนาะအခုလောစဉ်းစားမိနေတာကတွေးမိနေတာပေါ့နော်တွေးမိနေတဲ့အကြောင်းအရာတွေကတော့တော်တော်များများတော့ရှိတယ်ဒါပေမဲ့အဓိကတည်တည်ချာချာအဲ့လိုမျိုးပေါ့လူကလည်းအားနေတာပေါ့ညာအားနေရဆိုတော့လေအဓိကတွေးမိနေတာကကျွန်တော်တို့အာဟိုတဘာဝဟိုနည်းနည်းလွန်ဆန်တယ်လို့ပဲပြောမလားအဲနည်းနည်းပဲပို့ပြီးတော့ဟိုဝေးဝေးကြီးအထိစัจ java လာအထိရောက်သွားတဲ့အတွေ့မျိုးပဲပြောမလားပေါ့ခင်ဗျာတော့နည်းနည်းတော့ဝေးဝေးတော့ရောက်တဲ့အတွေ့မျိုးပေါ့ညာအဲ့တော့ကျွန်တော်အတွေ့အကြုံကျွန်တော်လေ့လာထားတာပေါ့နော်ကျွန်တော်လေ့လာထားတာတွေနဲ့ကျွန်တော်ဖတ်မှတ်ထားတာတွေနဲ့ကျွန်တော်ကြားသိဟိုနာယူမှုတာတွေနဲ့ကိုကျွန်တော်ကအကြောင်းအရာတွေကိုကျွန်တော်ရဲ့ဟိုဖြစ်နိုင်ကြီးမဖြစ်နိုင်ကြီးဆိုတော့ဟိုတုံ့တက်မှုနဲ့ကျွန်တော်ချင်းကတ်တယ်ချင်းကတ်ပြီးတော့ကျွန်တော်ဟိုဖြစ်နိုင်တာလေးတွေကိုဟိုချိတ်ဆက်ပြီးတော့ကျွန်တော်ဒါပြောပြမှာဖြစ်ပါတယ်အဲ့တော့အဲ့ဒီကျွန်တော်ပြောပြတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်မိတ်ဆွေတွေကျွန်တော်ပရိသတ်တွေအနေနဲ့ကိုယ့်ရဲ့ထင်မြင်ချက်တွေကိုယ့်ရဲ့ချင်းကတ်မှုအနေနဲ့ကိုယ့်ရဲ့သုံးသပ်ချက်တွေနဲ့အတူကျွန်တော်နဲ့အတူပါဝင်ဆွေးနွေးနိုင်ဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာအဲ့တော့ဒီနေ့ဒီဇော်မွန်နဲ့ထွေရ4ပါအစီအစဉ်မှာကျွန်တော်ပြောပြခြင်းနဲ့အကြောင်းအရာလေးတစ်ခုကတော့ခေါင်းစဉ်လေးပေါ့နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်အပြန်ဆက်ကြပါလားပါခင်ဗျာအဲ့တော့ဒီခေါင်းစဉ်ကြီးကတော့ကျယ်ပြန့်ပါတယ်ဒါပေမဲ့ဒီနေ့ပြောမယ့်အကြောင်းအရာကတော့အဲ့အပြန်ဆက်ကြဝလာဆိုတော့ဟိုကျယ်ပြန့်တော့အကြောင်းအရာများစွာရှိတဲ့အထဲကကျွန်တော်စဉ်းစားမိတဲ့အကြောင်းအရာလေးတစ်ခုပေါ့နော်အပြန်ဆက်ကြဝလာဆိုတော့ခေါင်းစဉ်အောက်ကစဉ်းစားမိတဲ့အကြောင်းအရာလေးတစ်ခုအကြောင်းကျွန်တော်ဆွေးနွေးချင်ပါဖြစ်ပါတယ်ခင်ဗျာအဲ့တော့အပြန်ဆက်ကြဝလာ parallel universe ဆိုတဲ့ခေါင်းစဉ်အောက်ကကျွန်တော်ဆွေးနွေးချင်တဲ့အကြောင်းအရာလေးကိုကျွန်တော်မိတ်ဆွေလေးကျွန်တော်ပရိသတ်တွေနားဆင်သုံးသက်ပြီးတော့ချင်းကပ်ပြီးတော့ကျွန်တော်နဲ့အတူပြန်လည်ဆွေးနွေးပြပါဗျာအဲ့တော့အပြိုင်ဆက်ကြဝလာပေါ့နော်ဒါကတော့ကျွန်တော်တို့သိပ္ပံပညာရှင်တွေဒါယူဘဗီရာပညာရှင်တွေကအာဒါသုံးသက်ပြောဆိုနေကြစကားပါပဲကျွန်တော်တို့ parallel universe ပေါ့ဆက်ကြဝလာအပြိုင်ပေါ့ခင်ဗျာကျွန်တော်နေတဲ့ဂျိုကဘာပေါ့နော်ဒီ planet ကဆက်ကြဝလာကြီးထဲမှာရှိသောဂျိုတစ်ခုပေါ့အဲ့လိုဂျိုလိုပဲတစ်ချက်ဒီဆက်ကြဝလာကြီးထဲမှာပဲတခြားသောဂျိုတွေအများကြီးရှိတယ်ပြီးတော့ဒီဂျိုတွေထဲမှာလည်းကျွန်တော်တို့လိုတက်ရှိအဲဒီလိုမျိုးတခြားဂျိုကဘာသားတွေရှိကောင်းလည်းရှိနိုင်တယ်ကျွန်တော်မမြင်ရတာမကြားရတာမသိရတာလေဖြစ်ကောင်းဖြစ်နိုင်တယ်စัจ java လာဆိုအနန္တကိုဗျအဲ့တော့ကျွန်တော်စัจ java လာနဲ့အတူတခြားစัจ java လာတခုကလည်းကျွန်တော်နဲ့အပြိုင်တည်ရှိနေနိုင်သေးပါတယ်အဲ့ဒါကိုကျွန်တော်မျိုးလုံးနဲ့မြင်အောင်ဘယ်လိုကြည့်မလဲဆိုတော့ကျွန်တော်တို့တဲနာကြီးလို့ပေါ့ခင်ဗျာတဲနာကြီးဆိုတာအလယ်မှာတိမ်နေအပေါ်ကအိမ်လေးရှိရဲ့အောက်မှာအိမ်လေးရှိရဲ့အဲဒီအောက်ကတဲကြီးကတော့ဘာဆွဲရကြောင်ဒီမှာရှိတာပေါ့နော်အောက်အိမ်လေးလွေးလှန်လိုက်လို့ရှိရင်ဒီဘဝတည်းအောက်ပြန်ကြဒီလိုပါပဲအဲ့လိုမျိုးလေးမျိုးလုံးထဲမှာမြင်အောင်ကြည့်လို့ဆိုကျွန်တော် black hole ရှိတယ် black hole ရဲ့ black hole ဆိုရယ်ဒီအာကာသရဲ့ထဲမှာရှိတယ် black hole ရဲ့တစ်ဖက်မှာကျွန်တော်ကဘာပြီးရှိတဲ့စက်တောင်လိုက်ရှိတယ်ပေါ့အဲ့ black hole ရဲ့တခြားတစ်ဖက်မှာတခြားစက်တောင်လိုက်တစ်ခုရှိတယ်ပေါ့အဲ့တော့စဉ်းစားကြည့်ရ parallel universe ဆိုရယ်သဘောကကျွန်တော်တို့ကဘာရှိနေသောအာစက်တောင်လိုက် black hole ရဲ့ညာဘက်မှာရှိနေတခြားကဘာရှိနေတော့ဆရာဘာ black hole ရဲ့ဘယ်ဘက်မှာရှိရပေါ့ကျွန်တော်ဆက်နေမှာရှိဒီ black hole အလဲကဟိုဆက်ဆက်မှုနဲ့ကျွန်တော်တစ်ဖက်တစ်ချက်စီမှာရှိနေကြတယ်အဲ့တော့ parallel universe ဆိုရဲ့သဘောရဲ့အနောက်မှာဘာတွေပါလာလဲဆိုတော့ဟုတ်ပြီဒီကဘာကျိုးပေါ်မှာအာကျွန်တော်ပေါ့နော်ဒါကြိုကြိုဘူးဆိုကျွန်တော်ကရှိနေတယ်ဆိုကျွန်တော်တို့ ਨੇ အပြန်သွားနေတဲ့တခြားဆက်ကြဝလာရဲ့ဂျိုးပေါ်မှာကျွန်တော်နောက်တစ်ယောက်ရှိခေါင်းရှိနေတယ်ဆန္ဒမျိုးကိစ္စပေါ့ဒါလည်းဟိုကျွန်တော်မှမဟုတ်ပါဘူးလေတချို့တော့သိပ္ပံပညာရှင်တွေယူပပ်ပြတရားရှင်တွေလည်းဒါမျိုးကိုစဉ်းစားပြီးစဉ်းစားကြရတယ်ဆိုကျွန်တော်တိရပါတယ်အဲ့တော့ဒါကတော့ parallel universe ရဲ့ဒါ
ဆက်ကြဝလာပေါ်မှာကျွန်တော်တို့က parallel universe ကိုကောက်ထားလိုက်တဲ့သဘောပေါ့ညာအဲ့တော့ now universe တမျိုးอ่ะကြတော့အဲ့ဒီအပြိုင်ဆက်ကြဝလာကြတော့ကျွန်တော် physics သဘောရ quantum physics ရဲ့သဘောအရာအပြိုင်ဆက်ကြဝလာကကျွန်တော်တို့ဟိုခုနကျွန်တော်ပထမပြောခဲ့သလိုမျိုးဒီအာကာသကောင်းကင်ပေါ့နော်ကောင်းကင်အာကာသထဲမှာရှိတာမဟုတ်ဘူးညာအဲ့တော့အဲ့အပြိုင်ဆက်ကြဝလာကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေတာကျွန်တော်ပုံဝင်ခြင်းမှာရှိနေတာအဲ့တော့ကျွန်တော်ပုံဝင်ခြင်းမှာနောက်တဲ့ဆက်ကြဝလာတစ်ခုဘာလို့ရှိနေတယ်လဲပေါ့နောက်တဲ့ဆက်ကြဝလာများစွာတော့ဘာလို့ရှိနေနိုင်တယ်လဲဆိုတာကျွန်တော်ဟိုအဖြေထုတ်ပြီးတယ်ဟို quantum nuba beta သဘောအရာဘယ်လိုအဖြေထုတ်ပြီးလဲဆိုတော့ဥမာ radio လို့ပေါ့ဗျာဒါဒါ radio ပဲထားပါဒါ radio လေးလို့ပေါ့ radio လေးကဟုတ်ပြီကျွန်တော် radio ဖမ်းတယ်မှာFN1 FN2 FN3 FN4 FN5 FN မြောင်များစွာရှိတယ်ပေါ့ Okay radio လေးကိုကျွန်တော်တို့ tune လုပ်တယ်အတန် light ဖမ်းတယ်ဖမ်းတယ်ပဲဟိုမှာ 99.2 မှာ FN1 ဆိုရဲ့အတန်ရှိနေဆိုရင်ကျွန်တော်တို့က 99.2 ကိုသွားချိန်လိုက်ရင်ကျွန်တော် radio လေးရတော့ FN1 ရဲ့အတန်နေဝင်လာပြီးတော့ radio လေးက FN1 အနေနဲ့ကိုစားပြုပြီးတော့ဟိုအတန်လိုင်းနေထုတ်လုပ်ပြီးတယ်ပေါ့အဲ့တော့ FN1 1ကို radio လေးက 99.2 နဲ့ဖမ်းထားတဲ့အချိန်မှာFN2 FN3 FN4 FN5 နဲ့ဒီပြ FN နေရမရှိဘူးလားဆိုတော့မဟုတ်ဘူးညာသူတို့လည်းရှိနေတယ်ဒီ radio ပတ်ချာနေထဲမှာပဲအတန် line အနေနဲ့သူတို့ရှိနေတယ်ဒါပေမဲ့ radio က FN1 ရဲ့ frequency ဖြစ်တဲ့ 99.2 ကိုဖမ်းထားရတဲ့အတွက်ကြောင့် FN2 3 4 5 6ကျန်တဲ့ FN နေကဒီ radio ကိုကိုစားပြုလို့မရအောင်ဖြစ်နေတာအဲ့တော့ FN1 ကနေကျွန်တော် FN2 ရဲ့ 99.8 FN2 ပေါ့နော်သူရဲ့ frequency radio line 8အဲ့ကိုကျွန်တော်တို့ပြောင်းဖန်လိုက်ရင် FN1 မရှိတော့ဘူးလေဒီ radio က FN2 ကိုကိုစားပြုပြီး FN2 ရဲ့အသံတွေကိုသူတို့ထုတ်လုပ်ပေးတယ်။အဲ့လိုဝင်ပေါ့နော်။အဲ့တော့သူတို့ပြောတဲ့အပြိုင်ဆက်ကြောင်လားဆိုတာ parallel universe ဆိုတာအဲ့ဒါမျိုးပေါ့။အဲ့တော့ဘယ်လိုခေါ်မလဲကျွန်တော်တို့ကလည်းကျွန်တော်တို့ခန္ဓာကိုယ်က atom နဲ့ဖွဲ့စည်းထားပါပေါ့နော်။အဲ့ဒါကြီး atom နဲ့ဖွဲ့စည်းထား atom နဲ့လှိုင်းပဲပေါ့ခင်ဗျာ။အဲ့တော့လှိုင်းပေါ့။လှိုင်းဆိုတော့ frequency နဲ့ဟိုပေါ့ frequency ပေါ့ဟိုလက်ခံတဲ့ဟာနဲ့ထုတ်လွတ်တဲ့ဟာတူညီမှကျွန်တော်တို့ကဟိုဘယ်လိုကောင်းမလဲအသုံးပြုလို့ရတာဟုတ်ဥပမာ FN1 ရဲ့ကြိမ်တုံးက 99.2 frequency ကိုကျွန်တော်တို့ဒီကလက်ခံမဲ့ radio ကသွားဖမ်းမိလိုက်တဲ့အချိန်မှာသူတို့နှစ်ခုကြိုက်မှကျွန်တော်တို့ကလုံစားလုံတာဟုတ်အဲသူတို့နှစ်ခုကြိုက်နေတဲ့အချိန်မှာလေ FN2 လဲဒီ radio ဘေးမှာရှိနေဒီ radio ကအလုပ်လုပ်ပြီလို့မရဘူးဒီလိုပဲအဲ့တော့ကျွန်တော်တို့ပတ်ပတ်လည်မှာလေတခြားစကြဝဠာရရှိနေကျွန်တော်တို့ဖွဲ့စည်းမှုကျွန်တော်လူသားတွေကျွန်တော်တို့ဟိုတရဝါတွေဖွဲ့စည်းမှုအတံမရကျွန်တော်တို့ကိုက်ကြီးတဲ့စကြဝဠာပဲကျွန်တော်တို့ကိုစားပြုပြီးကျွန်တော်တို့အဲ့စကြဝဠာကိုပဲမြင်ရတယ်တွေ့ရတယ်သိရတယ်ကြားရတယ်ကျွန်တော်တို့ပတ်သက်ရတယ်ပေါ့ဗျာအဲ့တော့ကျွန်တော်တို့ခန္ဓာကိုယ်ရဲ့အတံလိုင်းနဲ့ပတ်သက်ချိတ်ဆက်တဲ့စကြဝဠာကိုပဲကိုစားပြုပြီးကျွန်တော်တို့ရှင်သန်နေရတာပေါ့အဲ့တော့ကျွန်တော်ပတ်ပတ်လည်ပါပဲကျွန်တော်အခုထိုင်နေတဲ့အခန်းပတ်ပတ်လည်ဒီပြစ်စကြဝဠာရှိနေတယ်။ဒီပြစ်စကြဝဠာဘောင်များစွာလည်းရှိနေတယ်။ဒါပေမဲ့ကျွန်တော်မမြင်ရဘူး၊မသိရဘူး၊မကြားရဘူး၊မထိတွေ့ရဘူး၊မပတ်သက်ရဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ခုနပြောသူခန္ဓာကိုယ်ကရဲ့အတမ်နဲ့လှိုင်းနဲ့ပတ်ပတ်လည်မှာရှိတဲ့စကြဝဠာတွေရဲ့ဒီပြစ်စကြဝဠာတွေရဲ့လှိုင်းကချိတ်ဆက်မှုမရှိဘူးဖြစ်နေလို့ပါ။အဲ့တော့ကျွန်တော်မမြင်ရဘူး။အဲ့ဒါလည်းစိတ်ဝင်စားဖို့တော်တော်ကောင်းပါအဲ့တော့အဲ့လိုရေဒီယိုတလုံးလိုပဲဒီခန္ဓာကိုယ်ကြီးကျွန်တော်တို့ရဲ့ခန္ဓာကိုယ်ကြီးကိုကျွန်တော်တို့ဒီထွင်ဆက်သက်လို့ရမယ်ဆိုရင်ဥပမာလေကျွန်တော်ပတ်သက်နေတဲ့စကြဝဠာကြီးอ่ะစကြဝဠာလိုင်းနံပါတ်99ပေါ့ဗျာ99နဲ့အဲ့လိုင်းနဲ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့အက်တမ်ကြီးရဲ့လိုင်းနဲ့သွားတက်တူကြလို့ကျွန်တော်တို့ကဒီကဘာစကြဝဠာကြီးနဲ့ကျွန်တော်ပတ်သက်နေရအောင်အဲ့တော့ဒီကျွန်တော်တို့ရဲ့ခန္ဓာကိုယ်ရေဒီယိုတလုံးလိုသဘောထားပြီးတော့ဟုတ်ပြီစကြဝဠာနံပါတ်2อ่ะသူရဲ့ line က99မဟုတ်တော့ဘူး109ဖြစ်သွားပြီအဲ့တော့ကျွန်တော်ခန္ဓာကိုယ်ရဲ့ atom line ကိုလည်းကျွန်တော်109နဲ့ကိုက်တဲ့လက်ခံမှု line ကိုကျွန်တော်ပြောင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကနောက်ဆက်ကြပါလားဒီကနေ့ကျွန်တော်ပတ်သက်လို့ရအောင်ရနိုင်လိမ့်မယ်ဒါကျွန်တော်စဉ်းစားတော့အဲ့တော့ဒါအပြိုင်ပေါ့ parallel universe အကြောင်းကျွန်တော်ဒီစဉ်းစားတယ်လို့ကျွန်တော်ဆွေးနွေးနေရပါဗျာအဲ့ဒါကနောက်တစ်ခုကအဲ့ဒါနဲ့ပတ်သက်ပြီးတော့ဘာတစ်ခုကျွန်တော်ထပ်ပြီးတော့ချိန်ပြီးတော့သွားပြီးတော့စဉ်းစားမိတယ်လဲဆိုရင်ကျွန်တော်တို့ဗျာအားလုံးပေါ့နော်တော်တော်များများပါကျွန်တော်တို့ကို
လုပ်လိုက်တဲ့အလုပ်တစ်ခုပြောလိုက်တဲ့စကားတစ်ခွန်းအဲမြင်လိုက်ရတဲ့မြင်ကွင်းတစ်ခုကြားလိုက်ရတဲ့အသံတစ်ခုအဲလှုပ်ရှားလိုက်တဲ့လှုပ်ရှားမှုတစ်ခုကကိုလှုပ်ဖူးတယ်ကိုကြားဖူးတယ်ကိုမြင်ဖူးတယ်ကိုပြောဖူးတယ်ကိုလှုပ်ရှားဖူးတယ်ဆိုတဲ့အတိပေါ့နော်ဖက်ကလေးဆိုကျွန်တော်တို့လူတိုင်းလူတိုင်းမှာဒါငါလှုပ်ဖူးသလားမသိဘူးဒါငါပြောဖူးသလားမသိဘူးဒါငါအကြားဖူးသလားမသိဘူးဒါငါမြင်ဖူးသလားမသိဘူးဆိုတော့ဟိုဘယ်လိုကောင်းလဲအတိလေဖက်ကလေးဆိုကျွန်တော်အငြင်းဖြစ်တတ်ကြတယ်ဒါငါအိမ်မက်ထဲမှာမက်ဖူးလားငါမြင်ဖူးခဲ့တာလားဆိုတာလေအဲ့ဒါတွေကကျွန်တော်လေ့လာကြည့်ကျွန်တော်တို့မှမဟုတ်ဘူးကဘာမှာရှိတဲ့လူတော်တော်များများကအဲ့ဒါမျိုးဖြစ်ကြတယ်ဖြစ်ကြတယ်အဲ့ဒါဘာလို့ဖြစ်တယ်လဲပေါ့အဲ့တော့ကျွန်တော်တို့ကပဲရှေ့ဖြစ်ကူများကြိုတိထားသောလူတွေများလားပေါ့နော်တခါလေကျအဲ့လိုရှောက်စင်းစားမိရပေါ့ဟိုဘယ်လိုကောင်းလဲဟိုဘာ time traveler လို့ပါလို့ပေါ့နော်အဲ့လိုစဉ်းစားမိအမှန်မှမဟုတ်ဘူးသူတို့ဒါစေပညာသိပ္ပံရကြတော့သူတို့ကဘာပြောလဲဆိုတော့ကျွန်တော်ဒီအုံနောက်ကြီးရှိတယ်ခင်ဗျဒီအုံနောက်ကြီးထဲမှာကျွန်တော်တို့ကမှတ်ဉာဏ်လေးရှိတာပေါ့နော်ကျွန်တော်တို့ဒီလူမန်းတီးတဲ့စာအရွယ်တွေကသူ storage လုပ်နေပေါ့နော်ထိแค่บีเต็งนี่ป่ะเราတို့မှတ်ဉာဏ်นี่ကျွန်တော်တို့ရဲ့အသက်ရွယ်ပိုင်းခြားတိုင်းဟိုတွားတဲ့ဟိုအချိန်ဇယားတိုင်းကိုသူတို့တိန်းထားပြီပေါ့မှတ်ဉာဏ်အော်တိုတိန်းနေရပေါ့အဲ့တော့အဲ့မှတ်ဉာဏ်นี่ကျွန်တော်ကွန်ပျူတာလုံးလို့ပြောမှာဆိုလို့ရှိရင်ကွန်ပျူတာထဲမှာကျွန်တော်တို့ဖိုင်နေတိန်းကြတယ်ပေါ့ဖိုင်နေတိန်းလို့ရှိလို့ရှိရင်ဥပမာဒါဖိုတိုပေါ့ခင်ဗျာဒါဖိုတိုက1900အဲဘော2000နဲ့အဲစကူကူနဲ့ကဒါဖိုတိုအယ်ဘမ်ဆိုတာဖလော်ရာလေးတစ်ခုစောက်လိုက်တယ်အဲ့ဖလော်ရာမှာတင်လိုက်တယ်။အာဒါကတော့2018ခုနှစ်ကဖိုတိုအယ်ဘမ်ဒါဖလော်ရာလေးစောက်လိုက်တယ်ဖလော်ရာမှာတင်တယ်။အဲ့တော့အဲ့ဒီဖလော်ရာကြီးကဒါကအချက်လက်ပြည့်စုံတယ်ပေါ့။ဘာလို့လဲဆိုတော့သူ့အချက်လက်နဲ့သူ့အကြောင်းအရာနဲ့သူပြည့်စုံတဲ့ဖလော်ရာကြီးပေါ့နော်။ဒါ2018ကဓာတ်ပုံလေး။အဲ့ဓာတ်ပုံနဲ့မှာမှအဲ့ဒါ2019ကဓာတ်ပုံလေးပေါ့။တချို့ဟာကြတော့တချို့ဖလော်ရာကြီးကကျွန်တော်ကွန်ပျူတာလိုပါပဲ။တချို့ဖလော်ရာကြတော့ဟိုဓာတ်ပုံကြီးပဲလားဆိုလို့လည်းမဟုတ်ဘူး။ဟိုစာအကြောင်းအရာအချက်လက်ကြီးမှတ်သားထားတာအဲ့အရာကြီးပဲလားဆိုလည်းမဟုတ်ဘူးဓာတ်ပုံလေးလည်းရှိလို့ရှိမယ်ကျွန်တော်တို့ဟိုမဟုတ်မှတ်သားထားတဲ့ဟိုစာတူပေစာကြီးလည်းရှိရင်ရှိမယ်ဟိုဘယ်လိုကောင်းမလဲအဲကွန်ပျူတာနဲ့ပတ်သက်တဲ့ဒီ software အတူအစကြီးလည်းရှိရင်ရှိမယ်အကုန်လုံးပြုတ်သိမ့်ပြီးတော့ဟိုထည့်ထားလိုက်တဲ့ flora မျိုးတွေလည်းရှိတယ်ကွန်ပျူတာလို့သဘောနဲ့ပြောမှဆိုအဲ့လိုမျိုးပဲကျွန်တော်တို့အုံနောက်ထဲမှာလည်းသူ့တန်းနဲ့သူ့အကန့်နဲ့သူမှတ်သားထားတဲ့နေရာတွေအကန့်ကြီးသူ့အကန့်ကဟိုအကျိုးကျောင်းခိုင်လုံတဲ့မညာအစုအဝေးရှိသလိုမျိုးဟိုတခြားကြီးပြန်ကျဲနေတာတွေကိုကောက်စုထားတဲ့ဘလို့မဆက်သက်မှုရှိတယ်လေကောက်စုထားတဲ့မညာအစုအဝေးအကန့်တွေလည်းရှိတယ်ကျွန်တော်တို့အုံနောက်ထဲမှာအဲ့တော့ဒီအုံနောက်ကြီးကဘာလုံးလုံးပြီးလဲဆိုတော့ကျွန်တော်တို့ခုနကပြောသလိုပေါ့ငါမြင်ဘူးလားမသိဘူးငါကြားဘူးလားမသိဘူးငါပြောဘူးလားမသိဘူးငါတုပ်ဘူးလားမသိဘူးဆိုရဲအတိလေးဖက်ကနေဖြစ်သွားတဲ့ကိစ္စကအဲ့လိုမျိုးဟိုပြောနေဆိုနေကြားနေမြင်နေရတဲ့အချိန်မှာအဲ့ဒီမြင်ကွင်းမျိုးအဲ့ဒီဟိုစကားမျိုးအဲ့ဒီလှုပ်ရှားမှုမျိုးအဲ့ဒီအပြုတ်မှုမျိုးကဒီအုံနောက်ကြီးကဘာလို့လဲဆိုတော့သူ့အုံနောက်ထဲမှာတိန်းထားတယ်ခုနပေါ့စစ်တက်အောင်ဟိုထည့်ပြီးတိန်းထားလိုက်တဲ့မှတ်ဉာဏ်အကန့်တွေကတခုခုနဲ့သွားဆင်နေဆိုပြီးသူကအလက်လန်းပေးလိုက်တာဖတ်ဆိုလက်လန်းပေးလိုက်တော့ကျွန်တော်တို့ကအဲ့မှာဘာဖြစ်သွားလဲဆိုကျွန်တော်အသိဉာဏ်နဲ့ပေါ့ဟာဒါငါလှုပ်ဘူးသားမသိဘူးဆိုတဲ့ဇုံကြီးဆိုတာစိတ်လေးဖြစ်သွားတယ်မှန်ပါအဲ့ဒါကျွန်တော်တို့ခုနပြောဆိုအဲ့အုံနောက်ကြီးထဲမှာဟိုတူလီဘူလီစုထားတဲ့မှတ်ဉာဏ်အကန့်ရှိအဲအကန့်နေရနေပြီးမှကျွန်တော်တို့ပြုပြောဆိုလောက်ကင်နေတာတွေကဒါနဲ့တူနေတယ်နော်ဆိုပြီးတော့အုံနောက်ကကျွန်တော်တို့အလက်ပေးလိုက်တာဖတ်ဆိုပြီးပေးလိုက်တော့ကျွန်တော်တို့ကအဲ့ဒါမှမထက်တူတူချင်မှလည်းတူမယ်ဒါပေမဲ့အုံနောက်ကအဲ့လိုပြုစားပြဲနှောင်းလေးစုထားတဲ့မှညာအကန့်နေရနေသူကဒါလေးနဲ့ဆင်နေသူဘတ်ဆိုကျွန်တော်တို့ချက်ချင်းအတီးပေးလိုက်တော့ကျွန်တော်တို့ကဒါကိုငါလှုပ်ဘူးသလားမသိဘူးပြောဘူးသလားမသိဘူးကြားဘူးသလားမသိဘူးဆိုတော့ဟိုခံစားမှုနဲ့အသိစိတ်ကြီးဖြစ်သွားတာအဲဒါကတော့သိပြီးတဲ့သိပ္ပံအရာပေါ့နော်ဒါဟုတ်အဲ့အဟုတ်ကြတော့ဟိုပြင်သစ်လို့ခေါ်တာကဒီဂျာဗူးလို့ခေါ်တယ်ဒီဂျာဗူးဆိုတာအဖြစ်ပြီးသားပြောပြီးသားပြီးသားပေါ့နော်လှုပ်ပြီးသား깟ပြီးသားအဲဒီဂျာဗူးရဲ့အဓိပ္ပာယ်ပေါ့နော်အဲဒီဂျာဗူးလို့ခေါ်တာဒါစေပညာသိပ္ပံအရာပေါ့ဒါကတော့ဒီအုံနောက်ထဲမှာရှိတဲ့မှတ်ဉာဏ်နဲ့မှတ်ဉာဏ်ကနေပြီးတော့ဒီအပြောဒီအာဒီအပြုမူအာဒီအမြင်အကြားတွေကိုသူ့ထဲမှာရှိနေတဲ့တင်းထားတဲ့ဟိုဘလူးကွန်ပလက် data တွေတခုနဲ့မှတ်ဉာဏ်တွေတခုနဲ့သွားတူပါတယ်ဆိုပြီးဖတ်ဆိုစက္ကန့်ပိုင်းလေးမှာကျွန်တော်တို့လာလာပြီးအလက်လုတ်လိုက်တဲ့အချိန်မှာကျွန်တော်တို့ကဒါဟိုမြင်ဘူးလို့သိဘူးလို့ကြားဘူးလို့ပြောဘူးလို့အဲ့လိုမျိုးကြီးခံစားလိုက်ရတာပေါ့ဒါစေးပညာသိပ္ပံအရာဒီဂျိုဘူးကိုဒီလိုမျိုးသူတို့ကပြောတယ်ပေါ့အဲ့ဒါတော့စေးပညာသိပ္ပံအရာဒီလိုမျိုးဟိုသုံးသပ်တယ်ပေါ့နော်ဒီလိုမျိုးဟိုဒီဂျိုဘူးရဲ့အဓိပ္ပာယ်ကိုဖွင့်ဆိုတယ်ပေါ့အဲ့တော့ကျွန်တော်ကတော့ဒီနေ့အကြောင်းအရာပေါ့နော်ဒီနေ့
ဖြစ်နိုင်တဲ့အကြောင်းအတခုကျွန်တော်တို့ပြန်စဉ်းစားကြည့်ရဒီလိုမျိုးဟာကဒီ deja vu ဆိုတဲ့ခံစားမှုနဲ့အသိစိတ်ကဒီလိုအုံနောက်ကပဲအလက်လုံးလို့ဖြစ်တာတဲ့ဖြစ်တာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ဒီပြစ်နီယောမဖြစ်နိုင်ဘူးလားပေါ့နော်ကျွန်တော်စဉ်းစားကြည့်ဒီပြစ်နီယောဘာသွားတွေ့လဲဆိုတော့ခုန parallel universe ပေါ့ဗျာအပြိုင်ဆက်ကြဘူးလားရှိတာကိုအဲ့ပြန်ဆက်ကြပြီဆိုကျွန်တော်ပထမဆုံးပြောခဲ့ဟိုပြန်ဆက်ကြဘူးလားကျွန်တော်တို့ဆက်ကြဘူးလားဤအတူတူကျွန်တော် black hole ရဲ့တခြားတစ်ပတ်မှာလည်းကျွန်တော်နဲ့အပြန်ဆက်ကြဘူးလားဒီခုရှိရပေါ့အဲ့တော့အဲဒီဆက်ကြဘူးလားဒီဘက်ဆက်ကြဘူးလားရဲ့ကဘာပေါ်မှာကြကြဘူးဆိုကျွန်တော်ရှိနေတယ်လို့မျိုးအပြန်ဆက်ကြဘူးလားရဲ့တခြားတနေရာမှာလည်းကြကြဘူးဆိုနောက်တစ်ယောက်ရှိရှိပါပေါ့အဲ့တော့ဒီဘက်ကကြကြဘူးရဲ့ကခုနလို deja vu ဖြစ်သလိုလိုပြောမှုသလိုလိုကြားမှုသလိုလိုမြင်မှုသလိုလိုလုပ်မှုသလိုလိုဖြစ်သွားတဲ့အသိစိတ်ကလေးကမမကကျွန်တော်တကယ်မြင်မှုလားသိမှုလားပြောမှုလားကြားမှုလားမဟုတ်ဘူးကျွန်တော်လည်းအပြိုင်ဆက်ကြဘူးလားမရှိတော့နောက်ကြကြဘူးတယောက်ကပြောထားပြီးသားကြားထားပြီးသားမြင်ထားပြီးသားလုပ်ထားပြီးသားကိစ္စတစ်ခုပါကျွန်တော်ဘက်မှာလာပြီးတော့လိုင်းချင်းတော့ခုနပြောသလိုပေါ့နော်လိုင်းချင်းသွားတူလေချင်းတော့တူလိုက်တဲ့အချိန်ပိုင်းကြာစက္ကန့်ပိုင်းလေးမှာကျွန်တော်ဖတ်ဆိုကျွန်တော်အဲ့အသည့်လေးပွင့်သွားတာလို့ကျွန်တော်ထင်တယ်။ဒါစัจ java ဝင်လာတခုရဲ့ဒီ java ကိစ္စပေါ့နော်။ဟိုဘက်စัจ java ဝင်လာကအဲကျော်ကျော်ကိုရဲ့ပြောဆိုပြုမှုလောက်ကန်ခဲ့တဲ့ကိစ္စတခုကဒီဘက်စัจ java ဝင်လာမှရှိတဲ့ကျွန်တော်စက္ကန့်ပိုင်းလေးဖတ်ဆိုပြီးလာပြီးတော့ဇိုင်းသွားတူပြီးတော့ညှိတဲ့အချိန်မှာကျွန်တော်အဲ့အသည့်လေးနဲ့အဲ့ခံစားမှုတွေရသွားတဲ့သဘောလေးဖြစ်နိုင်တယ်လို့ကျွန်တော်စဉ်းစားမိရပေါ့ဒါအပြိုင်အပြိုင်ဆက်တောက်လာတဲ့ပတ်သက်ပြီးကျွန်တော်စဉ်းစားတော့နောက်တစ်ခုကဘာလို့ဖြစ်လဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ကြီးကအကံနေနဲ့ဖွဲ့စည်းထားတယ်ဆိုတော့ဒါကျွန်တော်တို့ဒီလိုခွဲခြားစိတ်ပြကြည့်မယ်ဗျာကျွန်တော်တို့ဟုတ်ပြီကျွန်တော်တို့ခန္ဓာကျွန်တော်တို့မှာအသက်ရှင်ရတည်တာခန္ဓာရဲ့ရုပ်ခန္ဓာရဲ့စိတ်ဝိညာဉ်ရှိတာပေါ့အဲ့နှစ်ခုပေါင်းပြီးတော့ကျွန်တော်တို့ကရှင်သန်ဟိုရတည်ကြတာအဲ့တော့ကျွန်တော်တို့တေဆုံးခြင်းကိုရောက်တယ်တေဆုံးခြင်းရောက်လို့ရှိရင်ကျွန်တော်တို့ရုပ်ခန္ဓာကြီးကတော့မြင်နေရတယ်တွေ့နေရတယ်ခိနေလို့ရတယ်ခံလို့ရတယ်အဲ့တော့ဒီရုပ်ခန္ဓာကြီးကတော့ပျက်စီးသွားတယ်ပျက်စီးသွားတယ်ဆိုတာကထက်စီးလိုက်ရတာပေါ့ဘာလို့လဲဆိုတော့ तू ကဘာမှမလှုပ်ရှားမှုထိဟိုတုတ်ပြန်မှုမရှိတော့တဲ့ခန္ဓာကိုယ်ကြီးတက်တက်ဖြစ်သွားတဲ့အချိန်မှာကျွန်တော်ဖြစ်စီးရတာပေါ့အဲ့တော့တေဆုံးခြင်းကိစ္စပေါ့နော်တေဆုံးခြင်းခန္ဓာကိုယ်ကတော့ပျက်စီးတယ်ပျက်စီးပြီးတင်ဟိုပျက်စီးပြီးတော့ပြီးဆုံးရင်လည်းပြီးဆုံးတယ်ကျွန်တော်တို့ကကိုယ်ကိုယ်တိုင်လည်းဟိုဘယ်လိုပုံမဲ့ဖြည့်ဆည်းခံလာရတဲ့ပုံစံမျိုးနဲ့လည်းပြီးဆုံးပြီးပြီးဆုံးသွားတယ်။အဲ့တော့အဓိကအရေးကြီးတာကအဲ့ခန္ဓာကိုယ်ဖြည့်ဆည်းလိုက်ရင်ခန္ဓာကိုယ်ရဲ့အထံတွေကလည်းဖြည့်ဆည်းသွားပြီပေါ့ဗျာ။ဒါသဘောကဒါကတော့ရှင်းတယ်။အဲ့တော့ရုပ်စိတ်ဝိညာဉ်ပေါ့။ရုပ်ခန္ဓာကတော့ရှင်းတယ်။စိတ်ဝိညာဉ်ဟုတ်ပြီ။လူတစ်ယောက်တည်ဆုံးသွားပြီ။တည်ဆုံးသွားတဲ့အချိန်မှာဒီစိတ်ဝိညာဉ်ကြီးကကိုဘယ်ကိုရောက်သွားတာလဲ။မြင်ကျွန်တော်စဉ်းစားတယ်။အဲ့တော့ဒီစိတ်ဝိညာဉ်ကြီးကကျွန်တော်ခုနအထံနေနဲ့ပဲကျွန်တော်နိုင်ရှင်းနိုင်မယ်ဆိုလို့ရှိရင်ခန္ဓာကြီးပြတ်သုံးသွားတဲ့ဆိုတော့ဒီစိတ်ဝိညာဉ်ကြီးကလည်းကျွန်တော်ပြုတ်ကွဲသွားမှာပဲဗျာအလိုလိုက်ကြီးသွားမှာမဟုတ်ဘူးကျွန်တော်စဉ်းစားတာလေပြုတ်ကွဲသွားမှာပဲပြုတ်ကွဲသွားတဲ့ဆိုတဲ့သဘောကကျွန်တော်ဗျာလေထဲမှာအပုံမွားလေးမြောက်များစွာတန်းပေါင်းရာပေါင်းများစွာပြန့်ကျဲသွားတယ်လို့မျိုးလုံးတော့ကျွန်တော်မြင်ကြည့်လိုက်တယ်အဲ့တော့ဒီစိတ်ဝိညာဉ်ကြီးကလည်းအဲ့လိုမျိုးဖွာနေဆိုတော့အဲ့လိုပေါ့နော်အမုံမွားပေါင်းဟိုနော်များစွာတန်ပေါင်းများစွာအနေနဲ့ဟိုကျွန်တော်တို့ကဘာအီးတစ်ခုလုံးရဲ့ဂီလူထဲမှာအဲ့လိုပျက်နှံရောက်ရှိသွားတဲ့သဘောပေါ့ဒါငလုံးနဲ့မှမြင်အောင်ကြည့်မှာဆိုရင်ဒီလူတစ်ယောက်တည်ဆုံးသွားပြီဆိုရင်သူ့ရဲ့စိတ်ဝိညာဉ်ကြီးကလည်းဟာအဲ့လိုမျိုးပျက်နှံသွားအမုံမွားပေါင်းများစွာအနေနဲ့ပျက်နှံသွားပျက်နှံသွားတဲ့အချိန်မှာပေါ့ဖြစ်တယ်လေဆိုတော့ကျွန်တော်ခုနအဲ့ဒီဇဘူးနဲ့ပြန်ဆက်မှာနော်အဲ့တော့ဟိုဒီအမုံအမွားတွေကတကဘာလုံးမှာရောက်သွားပြီပေါ့ဗျာကျွန်တော်ပြောချင်တာတကဘာလုံးမှာလည်းနေ့တိုင်းလူတွေကဟိုကွယ်လွန်ဆုံးရှုံးနေကြတော့ဒူလေးလူတွေအကုန်လုံးရဲ့ဒီနံဝိညာဉ်ရဲ့အမုံမွားပေါင်းမြောက်များစွာကျွန်တော်ကဘာဒီလူတွေမှာအများကြီးဖြစ်နေပေါ့နော်အများကြီးရှိတယ်ကျွန်တော်မမြင်နိုင်ဘူးမတွေ့နိုင်ဘူးအဲ့လိုမျိုးအမုံမွားတွေပေါ့အမုံမွားဆိုတာတဲ့မမြင်ရမတွေ့ရတဲ့ဟိုအမှုကြီးပေါ့ဗျာထားလိုက်ပါတော့အဲ့အချမ်းမှာအမှုကြီးအများကြီးပေါ့အဲ့လိုမျိုးကဘာဒီလူတွေမှာရောက်နေအဲ့တော့ကျွန်တော်တို့ကအဲ့ဒီမှာဘာဖြစ်တယ်လဲဆိုတော့ဥမာမောင်ဟိုမောင်ဘဆိုတဲ့လူတယောက်ပြန်လာသွားပြီပေါ့မောင်ဘရဲ့နာဝိညာဉ်ကဖုံးဆိုပြီးတော့အမုံမောင်းပေါင်းမြောင်များစွာနေတဲ့ကမ္ဘာလေးကိုလည်းရောက်သွားတယ်အဲ့တော့မောင်ဘဝိညာဉ်နာဝိညာဉ်ရဲ့အမုံမွားတွေကနေပြီးတော့ဥမာကိုဝင်ဆောင်တဲ့တယောက်ကအဲ့လေလူတွေကမောင်ဘဝိညာဉ်အမုံမွားမြောင်များစွာတွေကအမုံမွားအစုဝေးတစ်ခုပေါ့
ဟို20ရာခိုင်နှုန်းလောက်ပါတယ်ဘောင်ပါရဲ့ဘုနံဝင်းကြီး20ရာခိုင်နှုန်းလောက်ပါတယ်မမဆူဝေးတကူတူရှူဆိုင်မိပါတယ်ပေါ့တခါတည်းသူတောက်တဲ့ရှူဆိုင်မိအဲ့လိုရှူဆိုင်မိဘူးကလည်းလွယ်တဲ့ကိစ္စတော့မဟုတ်ဘူးပေါ့နော်ကျွန်တော်ဆိုလိုချင်တာအဲ့လိုရှူဆိုင်မိပါတယ်ပေါ့ရှူဆိုင်မိပါတဲ့အချိန်မှာသူ့တတိသားစီမှာဘောင်ပါဝင်းကြီးရဲ့20ရာခိုင်နှုန်းလောက်ကသူ့ရဲ့အတိအញ20ရာခိုင်နှုန်းလောက်နော်နံဝင်းကြီးရဲ့20ရာခိုင်နှုန်းလောက်ကဝင်သွားတယ်ဘယ်ဘယ်အကလေးလေးမွေးလာတဲ့အချိန်မှာပြောရဲဆိုတဲ့တိတဲ့တဲ့အယူအရဘောင်ပါဘဝကပြုတ်မှုကျင်လည်ခဲ့တဲ့အရာတွေဘောင်ပါရဲ့အသိစိတ်20ရာခိုင်နှုန်းနဲ့သူကပြန်ပြောပြနိုင်တယ်အဲဒါကိုလူဝင်စားသူကြီးပြောကြတယ်အဲတဘောကဒါကျွန်တော်စဉ်းစားကျွန်တော်ရှောက်ချိတ်ဆက်ပြီးစဉ်းစားတဲ့ကိစ္စပါနော်အဲ့လိုပဲဟိုတချို့ကျွန်တော်ရှူဆိုင်နေတဲ့လူတွေမှာခုနကကျွန်တော်တို့ကတကဘာနဲ့အဝမ်းကနံဝင်းညင်ပြိုကွဲသွားတဲ့အမုံမွားတွေအများကြီးရှိကျွန်တော်ရှူဆိုင်နေတဲ့အချိန်မှာတမုံလဲဝင်ဝင်မဲ့နှစ်မုံလဲဝင်ဝင်ပါနော်အမုံမွားများစွာတည်းကကျွန်တော်တို့ဝင်သွားတဲ့ကိစ္စတခုကခုနကကျွန်တော်ပြောလို့ပေါ့ကျွန်တော်လုံးမိလားပြုတ်မိလားငါလုတ်ပြီးသားကြီးလားဒါငါပြောမှုသားကြီးလားဒါငါမြင်မှုသားကြီးလားဆိုတဲ့ကိစ္စတခုဖြစ်တာကျွန်တော်တို့မြင်ခဲ့ပြောခဲ့တိခဲ့တဲ့ကိစ္စတွေပေါ့အဲအမုံမွားပိုင်ရှင်တွေရဲ့ကဘာမှာဆုံရှုံဟိုပေါ့ကွယ်လွန်သွားပြီဖြစ်တဲ့နံဝင်းညင်ပေါ့များစွာတည်းကအမုံမွားကြီးကကျွန်တော်တို့ယူဆိုင်မိတဲ့အချိန်မှာသူတို့အမုံမွားကြီးရဲ့မြေဘူးပြောဘူးတိဘူးကြားဘူးလုတ်ဘူးကန်ဘူးတဲ့အရာတွေကိုကျွန်တော်တို့ကစက္ကန့်ပိုင်းလေးကိုဖတ်ဆိုပြီးတော့သူတို့အမုံမွားတွေရဲ့အတက်မျိုးပဲအတက်မဲ့ဒီရဲ့ဟိုလှုံ့ဆော်မှုကြောင့်ကျွန်တော်တို့အတိအကျမှာဖတ်ဆိုပြီးတော့အဲဒါကိုကျွန်တော်တို့ကပြန်မြင်လိုက်တာဘာလို့လဲဆိုသူတို့အမုံမွားတွေကကျွန်တော်တို့ခန္ဓာကိုယ်မှာသွားရှုပ်မိသလိုဖြစ်သွားတာ။အဲဒါကျွန်တော်စဉ်းစားတယ်အဲဟိုဒီ parallel universe နဲ့ပတ်သက်ပြီးတော့ deja vu နဲ့ပတ်သက်ပြီးတော့ရှောက်ချိတ်ဆက်ပြီးတော့ကျွန်တော်စဉ်းစားရဲ့ကိစ္စတူပေါ့အဲကြောင့်ကျွန်တော်ဒီတစ်ခါလေးကျစဉ်းစားလို့ရှိရင်တော်တော်ဝေးဝေးကိုရရောက်ပါတယ်ဘာလို့ဆိုတော့ကျွန်တော်တစ်ခါလေးကျလို့ရှိရင်လေကိုယ့်အနေကိုကြောက်ထဲနေပြီးစဉ်းစားလို့ရတယ်ကျွန်တော်ကကြောက်ထဲသာနေနေရနော်ကျွန်တော်ဒီနေနေတဲ့အမှဒီအခန်းထဲမှာကျွန်တော်စဉ်းစားရပြီဆိုတော့ဒီခန်းထဲမှာကျွန်တော်မရှိတော့တော်တော်ဝေးဝေးကြီးကိုရောက်သွားအဝေးဝေးကြီးကိုရောက်သွားရောက်သွားဆိုမနေကိုကျွန်တော်ဒီဘက်ခန်းဒီထဲကိုပြောင်းဖို့ကိုယ့်ကိုမနေကိုပြန်ပြီးတော့ဟိုဘယ်လိုကောင်းမလဲသတိပေးရတယ်ပေါ့နော်အဲ့တော့ဒီခါလေးကျအဲ့လွတ်လပ်မှုလို့ပြောတယ်ကျွန်တော်ရဲ့စိတ်ရဲလွတ်လပ်သွားတော့အဲ့လိုအတွေးကြီးကလေစိတ်ကိုလွတ်လပ်စေတယ်။နောက်ပြီးအတွေးရဲ့မြူဆွဲဖြောင်းမှုကလေကျွန်တော်တို့အဝေးကြီးစီကိုလိုက်ပြီးတော့ဆက်ပြီးတွေးဖို့အများကြီးတွန်းအားပေး။ကောင်းပါလေကျွန်တော်ကတော့အဲ့လိုပဲခံခါကျွန်တော်ဘဝမှာကျွန်တော်မွေးဖွားလာတဲ့တည်ဆုံးတဲ့ခီးကိုကျွန်တော်တို့တွားနေကြတယ်။ဟုတ်ပြီ။မွေးဖွားလာတဲ့တည်ဆုံးတဲ့ခီးကြားထဲမှာကျွန်တော်တို့ကဒီကဘာလုံးလေးပေါ်မှာကျွန်တော်နေထိုင်မှုကိစ္စတစ်ခုအတွက်ပဲကျွန်တော်စဉ်းစားနေလို့ရှိရင်အရန်ချင်းတေးထုတ်ပြီးတော့ကြက်တီးတယ်လို့ကျွန်တော်တို့ခံစားရတယ်။ကျွန်တော်တို့အနန္တစကြာဝဠာကြီးဖွင့်ပြီးတော့ကျွန်တော်တို့စဉ်းစားရမယ်ကျွန်တော်စိတ်ကူးရမယ်ကျွန်တော်တွေးရမယ်အဲဒါဆိုကျွန်တော်တို့ရဲ့တကယ်စိတ်ဝင်နေတယ်တကယ်ကိုလွတ်လပ်ပေါ်ပါတယ်တော့တခါတစ်ချက်ခုနပြောကျွန်တော်တွေးနေကျွန်တော်အခန်းကြီးလေးတွေပါပြည့်ကျွန်တော်ရဲ့စာပန်းခန်းလေးတွေကျွန်တော်တွေးနေကျွန်တော်လွတ်မြောက်ပြီးတော့တကယ်ကိုအနန္တစကြာဝဠာကြီးရောက်သွားတဲ့အတွေးကြီးဖြစ်သွားတဲ့အချိန်မှာကျွန်တော်ကိုကျွန်တော်ရှိနေတဲ့နေရာလေးကိုပြန်ကြည့်လိုက်တကယ်ကိုလေအရင်ကဟိုဘယ်လိုကောင်းလဲအမုံမွားလေးတခုအနေနဲ့ပဲကျွန်တော်ခံစားရတယ်။တကယ်ကိုအဝေးကြီးဆိုလွတ်မျောပြီးတော့တွေးတဲ့အတွေးမျိုးကိုကျွန်တော်တွေးစီခြင်းနဲ့ကျွန်တော်မိတ်ဆွေတွေကိုလည်းဒါကျွန်တော်တို့ဟိုဘယ်လိုကောင်းလဲ။လူဖြစ်ရတဲ့ရှင်သန်နေရတဲ့အချိန်မှာဒါလေးတွေကကို့အတွက်တန်ဖိုးရှိရလို့လည်းကျွန်တော်ခံစားရတယ်။အဲ့တော့ဒါကတော့ကျွန်တော်ဒီနေ့ပြောတာတော့ Parallel Universe ပေါ့ခင်ဗျာ။ဒါအပြန်ဆက်ကြဝလာဆိုတဲ့ခေါင်းစဉ်ကြီးအောက်ကမြောင်များစွာသောအကြောင်းအရာတွေနဲ့အကြောင်းအရာများစွာရှိပါတယ်ဆွေးနွေးစရာခေါင်းစဉ်ခွဲပေါင်းမြောင်များစွာလည်းရှိပါတယ်အဲ့ထဲမှာကျွန်တော်ဟိုခေါင်းစဉ်လေးသေးသေးလေးတခုပေါ့နော်အဲဆွဲထုတ်ပြီးတော့ DJ Wu ဆိုတဲ့ခေါင်းစဉ်မျိုးလေးနဲ့ကျွန်တော်အဲ့ဒါလေးကိုဆွေးနွေးခြင်းဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်မိတ်ဆွေတွေကျွန်တော်ပြိသက်တွေရဲ့ကျွန်တော်ဆွေးနွေးရဲ့အကြောင်းအပေါ်မှာကိုယ်ပိုင်သုံးသက်ချက်ကိုယ်ပိုင်အထင်မြင်ကိုယ်ပိုင်ချေကပ်မှုတွေနဲ့ဝင်ရောက်ပြီးတော့ပြန်ပြီးတော့ကျွန်တော်နဲ့အတူဆွေးနွေးပြပါအောင်လို့လည်းကျွန်တော်ဖိတ်ခေါ်ရတယ်ခင်ဗျာ။နောက်နေ့တွေမှာလည်းကျွန်တော်ကလည်းထရီယယ်လေးပါစီစဉ်မှာကျွန်တော်တို့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအလေးတွေနဲ့ကျွန်တော်ထပ်ပြီးတော့ဆွေးနွေးညှင်းကုန်ကြပါဦးမယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်နေ့တွေ့ပါမယ်ခင်ဗျာ။